မော်စရာရဲ့မော်ပစ္စည်းကိုတွေ့ရှိပြီးနောက်ကိုအောင်နဲ့ကိုထွန်းတို့ဟာမော်ပစ္စည်းကိုဖျက်ဆီးဖို့ကြိုးစားခဲ့ကြတယ်။ဒါပေမဲ့မော်ပညာတွေနဲ့ကာကွယ်ထားတဲ့အတွက်ဖျက်ဆီးဖို့မလွယ်ကူဘူး။သူတို့ဟာမော်စာလုံးတွေကိုအသုံးပြုပြီးမော်ပစ္စည်းကိုဖျက်ဆီးဖို့ကြိုးစားခဲ့ကြတယ်။မော်စရာဟာသူ့ရဲ့မော်ပညာတွေကိုအသုံးပြုပြီးသူတို့ကိုတိုက်ခိုက်ခဲ့တယ်။သူတို့ဟာမော်စရာရဲ့မော်ပညာတွေကိုရှောင်ရှားပြီးမော်ပစ္စည်းကိုဖျက်ဆီးဖို့ကြိုးစားခဲ့ပြန်တယ်။နောက်ဆုံးမှာသူတို့ဟာမော်ပစ္စည်းကိုဖျက်ဆီးနိုင်ခဲ့ကြပြီးမော်ပစ္စည်းလည်းပျက်စီးသွားတာနဲ့မော်စရာရဲ့စွမ်းအားတွေပျောက်ကွယ်သွားခဲ့တယ်။မော်စရာဟာအားနည်းသွားပြီးဒေါသတကြီးနဲ့အော်ဟစ်ခဲ့တယ်။မော်ပစ္စည်းတွေပျက်စီးသွားတဲ့အတွက်မော်စရာရဲ့စွမ်းအားတွေပျောက်ကွယ်သွားခဲ့တယ်။မော်စရာဟာအားနည်းသွားပြီးဒေါသတကြီးနဲ့အော်ဟစ်ခဲ့တယ်။မင်းတို့ငါရဲ့စွမ်းအားတွေကိုဘယ်လိုဖျက်ဆီးရတာလဲ။ငါဟာအစွမ်းထက်တဲ့မော်စရာတစ်ယောက်ပဲ။မင်းတို့ငါ့ကိုမနိုင်ဘူးလို့အော်ဟစ်နေတယ်။ကိုအောင်ကမင်းရဲ့မော်ပညာတွေဟာမကောင်းတဲ့ရည်ရွယ်ချက်တွေအတွက်အသုံးပြုနေတာ။ငါတို့မင်းကိုတားဆီးရမယ်လို့ပြန်ပြောတယ်။ကိုထွန်းကမင်းရဲ့အချိန်ကုန်သွားပြီမော်စရာမင်းရဲ့မကောင်းတဲ့လုပ်ရက်တွေအတွက်အပြစ်ပေးခံရတော့မယ်လို့ပြောတယ်။မော်စရာဟာဒေါသတကြီးနဲ့သူတို့ကိုတိုက်ခိုက်ဖို့ကြိုးစားခဲ့တယ်။ဒါပေမဲ့သူ့မှာစွမ်းအားတွေမရှိတော့တဲ့အတွက်သူတို့နဲ့ရှင်းပြိုင်နိုင်စွမ်းမရှိတော့ဘူး။သူတို့ဟာမော်စာလုံးတွေကိုအသုံးပြုပြီးမော်စရာကိုတိုက်ခိုက်ခဲ့ကြတယ်။သူတို့ရဲ့တိုက်ခိုက်မှုတွေကိုမခံနိုင်တော့ပဲမြေပြင်ပေါ်ကိုလဲကျသွားခဲ့တယ်။သူဟာအားနည်းစွာနဲ့မင်းတို့ငါ့ကိုမတက်ရဘူး။ငါ့ကိုအသက်ချမ်းသာပေးပါလို့တောင်းပန်ခဲ့တယ်။ကိုအောင်ကမင်းရဲ့မကောင်းတဲ့လုပ်ရက်တွေအတွက်မင်းကိုအသက်ချမ်းသာပေးလို့မရဘူး။မင်းကိုအပြစ်ပေးရမယ်လို့ပြောတယ်။ကိုထွန်းကမင်းရဲ့မော်ပညာတွေဟာအန္တရာယ်များတယ်။မင်းကိုလွတ်ထားလို့မဖြစ်ဘူးလို့ပြောတယ်။သူတို့ဟာမော်စာလုံးတွေကိုအသုံးပြုပြီးမော်စရာရဲ့ဝိညာဉ်ကိုဖျက်ဆီးခဲ့ကြတယ်။မော်စရာရဲ့ဝိညာဉ်ဟာအလင်းရောင်ထဲကိုပျောက်ကွယ်သွားခဲ့တယ်။ဂူတစ်ခုလုံးတိတ်ဆိတ်သွားပြီးမော်စရာရဲ့မကောင်းတဲ့အငွေ့သက်တွေပျောက်ကွယ်သွားခဲ့တယ်။ကိုအောင်နဲ့ကိုထွန်းတို့ဟာအောင်မြင်မှုအတွက်တက်ပြင်းချခဲ့ကြတယ်။သူတို့ဟာမော်စရာကိုအနိုင်ယူပြီးတင်းချိုင်းကိုကဲ့တင်နိုင်ခဲ့ကြတယ်။တင်းချိုင်းရဲ့လှုပ်ဝက်ချက်တွေကိုဖော်ထုတ်နိုင်ခဲ့ပြီးဒေသခံတွေကိုအန္တရာယ်ကင်းတဲ့နေရာတစ်ခုဖြစ်အောင်လှုပ်ဆောင်နိုင်ခဲ့ကြတယ်။သူတို့ဟာဂူထဲကထွက်လာပြီးတင်းချိုင်းကိုပြန်လာခဲ့ကြတယ်။ဒေသခံတွေဟာသူတို့ကိုကြိုဆိုပြီးသူတို့ရဲ့အောင်မြင်မှုကိုဂုဏ်ပြုခဲ့ကြတယ်။သူတို့ဟာဒေသခံတွေကိုတင်းချိုင်းရဲ့အတိတ်နဲ့ပတ်သက်တဲ့အကြောင်းတွေကိုပြောပြခဲ့ကြတယ်။ဒေသခံတွေဟာသူတို့ကိုကျေးဇူးတင်ပြီးသူတို့ရဲ့လုပ်ရက်တွေကိုချီးကျူးခဲ့ကြတယ်။ကိုအောင်နဲ့ကိုထွန်းတို့ဟာတင်းချိုင်းကိုအန္တရာယ်ကင်းတဲ့နေရာတစ်ခုဖြစ်အောင်လှုပ်ဆောင်ပေးတဲ့အတွက်ကျေးဇူးတင်ကြတယ်။သူတို့ဟာတင်းချိုင်းကိုပြန်လဲပြုတ်ပြင်ပြီးအရင်တုန်းကလိုငိမ့်ချမ်းတဲ့နေရာတစ်ခုဖြစ်အောင်လှုပ်ဆောင်မှုခတိပေးခဲ့ကြတယ်။မနက်မိုးလင်းတော့ဒေသခံတွေဟာတင်းချိုင်းကိုပြန်လဲပြုတ်ပြင်ဖို့စတင်ခဲ့ကြတယ်။ပျက်စီးသွားတဲ့တင်းချိုင်းကူတွေကိုပြန်လဲတိဆောက်ပြီးတစ်ပင်တွေကိုစိုက်ပျိုးခဲ့ကြတယ်။တင်းချိုင်းဟာတဖြည်းဖြည်းနဲ့အရင်တုန်းကလိုလှပတဲ့နေရာတစ်ခုဖြစ်လာခဲ့တယ်။ကိုအောင်နဲ့ကိုထွန်းတို့ဟာဒေသခံတွေရဲ့လှုပ်ဆောင်မှုတွေကိုကြည်ပြီးဝမ်းသာပီတိဖြစ်ခဲ့ကြတယ်။သူတို့ဟာတင်းချိုင်းကိုကဲတင်နိုင်ခဲ့တဲ့အတွက်ဂုဏ်ယူခဲ့ကြတယ်။တင်းချိုင်းကိုပြန်လည်ပြုပြင်ပြီးရဲ့နောက်ဒေသခံတွေနဲ့အတူနေထိုင်ဖို့ဆုံးဖြတ်ခဲ့ကြတယ်။တင်းချိုင်းမှာနေထိုင်ရင်ဒေသခံတွေနဲ့အတူပျော်ရွှင်စွာနေထိုင်ခဲ့ကြတယ်။သူတို့ဟာတင်းချိုင်းရဲ့သမိုင်းကြောင်းကိုလေ့လာပြီးဒေသခံတွေကို
တင်းချိုင်းရဲ့အတိတ်နဲ့ပတ်သက်တဲ့အကြောင်းတွေကိုပြောပြခဲ့ကြတယ်။တင်းချိုင်းဟာအရင်တုန်းကလိုငြိမ်းချမ်းတဲ့နေရာတစ်ခုဖြစ်လာခဲ့တယ်။ဒေသခံတွေဟာပျော်ရွှင်စွာနေထိုင်ခဲ့ကြပြီးတင်းချိုင်းရဲ့အလှကိုခံစားခဲ့ကြတယ်။ပရိသတ်ကြီးမင်္ဂလာပါအိမ်မဆိုးတင်းချိုင်းရဲ့လှုပ်ဝက်ချက်များဇလန်းကိုအပိုင်း19-20မှာပဲအဆုံးသတ်လိုက်ပါတယ်။ကိုအောင်နဲ့ကိုထွန်းတို့ရဲ့စူးစမ်းမှုတွေကြောင့်တင်းချိုင်းမှာအေးချမ်းမှုပြန်ရသွားတာကိုတွေ့ရမှာပါ။ဒီဇလန်းကိုအစဆုံးအားပေးကြတဲ့ပရိသတ်တွေကိုလည်းကျေးဇူးတင်ပါတယ်။မကြခင်မှာနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဇလန်းအသစ်တွေနဲ့ပြန်လာခဲ့ပါအောင်မယ်။ဘယ်လိုဇလန်းတွေဖြစ်လာမလဲဆိုတာကိုဆက်ပြီးစောင့်ကြည့်ပါအောင်ရှင်။နောက်ထပ်ဗီဒီယိုတွေမှာပြန်ဆောင်တွေ့ကြတဲ့အထိအားလုံးကျန်းမာပျော်ရွှင်ကြပါစေ။